တော့တဲ့မော်ဒီနေ့ဘာသာရက်ဒီမှာဒီလာခဲ့ရတယ်ဘာသာရက်ရတယ်ကော်ဒိုင်ရေထုတ်ရတဲ့ဟင်းရတဲ့ဖွဲ့တုတ်စေကရယ်ဘောဟုတ်ပြီးတော့ဒီနေ့ထဲမှာရုပ်ရှင်ဘာဒီကိုပြသအောင်ပါတယ်ရုပ်ရှင်ပါဒီကော်ကာကြီးကခုတူးနေရဲ့ရုပ်ရှင်ဒါဆိုဆိုအာယုံဒါတကားရှင် ဒီခုမအားတော့အခုသွားရွေးဆောင်လေးတွေအားကြီးကြောင်းမြင့်ရအောင်အခြေခံပြီးချူထားတဲ့ဟာလေးတွေပေါ့နော်အတက်မော်အနေနဲ့အားဒီကြောင်းမြင့်ရအောင်အရင်မှာဘယ်လိုရင်အောင်မျိုးကြိုက်ဆိုင်စိမ့်ကြိုက်စိမ့်ကဘယ်လိုမျိုးဟိုဘယ်လိုဖြစ်လို့ကြိုက်တာလဲပေါ့နော်စိမ့်ပေါ့ဗျာကြိုက်တာလေးအဲ့ဒါအဲစိမ့်ကကြတော့တမိုးရှိဆုံးလို့လည်းပြောလို့ရတယ်နောက်ပြီးတော့အဖြူလေးဖြစ်တယ်ဖြူစွာဆန်းရှင်း
ပိုကြိုက်တာပေါ့နော်။ဟုတ်ဘယ်ဟာနဲ့ဖြစ်ဖြစ်လဲအစဉ်ပြေဥပမာတခြားအကြောင်းနဲ့ရောတယ်ဆိုရင်အဲဒီကြောက်ပါလေပိုတမှုတက်သွားအဲဒီပုံစံမျိုးဆိုတော့အစဉ်ကိုပိုကြိုက်တယ်။ဟုတ်။အခုမားတို့ဒီစက်တင်ဘာလမှာကမားတို့ကကျမ်းမာရေးနဲ့ပတ်သက်တဲ့ဆောင်းပါးလေးအများပြပါတယ်အထူးတော့ပေါ့နော်။အဲ့တော့တမောမေးချင်တာကျမ်းမာရေးနဲ့ပတ်သက်ပြီးတမောကိုယ့်ကိုပြုစုဆောင်ရှားမှုဘယ်လ
လုံးနေတူဆိုတော့အဖွဲ့ရှင်နဲ့လုံးနေတဲ့အတွက်ဒီမကောင်းဖြစ်မှာအရင်ကြောက်တယ်ကိုယ်နဲ့မကောင်းဖြစ်လိုက်လို့ရှင်အနောက်မှာအလုပ်ပြင်းတဲ့သူကအဖွဲ့တွေအများကြီးအဲ့လိုမျိုးဖြစ်တဲ့အတွက်ဒီမကောင်းမှာတော့အရင်ကြောက်တယ်ပြူးဆိုင်တယ်ကျန်နာတော့တိတ်ထွေးထွေးမရှိပါဘူးအစားတော့ပုံမှန်စားတယ်ဒီမှာလည်းဘယ်လိုကကြည့်လို့တွေ့လို့ရှိနေတာကြောင့်တော့သူပြူးဆိုင်ပြူးဆိုင်ပေးရတယ်ကိုကူအားဖြင့်ပုံမှန်ဒီမင်းဆောင်ဆောင်မှုအနေနဲ့ပေါ့နော်မျက်လုံးအတွက်ဆိုလို့ရှင်မျက်လုံးကိုသိပြီးတော့ဟိုအထီးကမ်းမခံတာမျိုးအေးရွားအောင်အေးတာမျိုးအဲ့ဒါမျိုးလေးတွေတော့မပြောလို့ရတယ်။အေးရွားအောင်အေးဖို့ကြတော့မလွယ်ဘူးမဲ့အဲ့လိုနဲ့ညာကားရိုက်နေတာမနေ့ကဆိုတော့မနေ့တနင်္လာနေ့ကားရိုက်ရအဲ့လိုမျိုးတော့ဒီကျမ်းမာရဲ့အတွက်အေးရွားအောင်အေးဖို့ဆိုတာနည်းနည်းအခက်အခဲရှိတယ်။အနာရတဲ့ချိန်ကျမှအဲ့ဒီမအေးခဲ့ရတဲ့ညအစားထိုးပြီးတော့အမပြန်အဲ့လိုမျိုးပဲရမယ်။အဲမျိုးလုံးကလည်းဒီငိုလိုက်အဲ့လိုမျိုးမျိုးရိမ်မှန်တွေထိုးလိုက်ဆိုအရင်ထိခိုက်တယ်ကျွန်တော်ပြူးဆိုင်ပေးရတယ်။ဟာအဲ့ဟိုမျိုးလုံးအတူဖို့ activate တောက်ပေးရတယ်။ဟုတ်ပါဘူး။ဒီပါရမှာအေးတက်ကိုစားရတာဖြစ်ပါလား။အ
ဒီဝတ်ဆောင်လေးတွေဆိုရင်တော့တိတ်ပြီးဝတ်နေကြပုံစံလေးမဟုတ်ဘူးအဲဝတ်ရရလည်းနည်းနည်းရှက်တယ်ဒါပေမဲ့ပြိတက်ကိုပုံစံတစ်မျိုးအလိုမျိုးပြောင်းပြီးတော့မြင်နေခြင်းလေလीအကြိုက်တွေ့မယ်လို့လည်းထင်ပါတယ်ဆိုတော့ပြိတက်လည်းအများကြီးကျေးဇူးတင်ပါတယ်နောက်ပြီးတော့ဒီဇိုင်နာကိုလည်းကျေးဇူးတင်ပါတယ်ခုလိုမျိုးပြိတက်နဲ့တွေ့ဆုံခဲ့ပြီးရဲ့ဒီဘက်အခွေသားအားလုံးကိုကျေးဇူးတင်ပါတယ်